ဒဏ်ရာတွေပါဆိုရင်လောက်တက်နေပြီဈေးဝါအစမပို့ပေးနိုင်ဘူးပို့ပေးလို့လည်းမရဘူးလာသမျှရင်နှင်းအောင်အကုန်ဖျက်ကျိတ်အလုံးမဲ့မင်္ဂလာပါဟုတ်လားလေဒါလေဒီသူအမှန်ငါတို့တန်းအာရှိစီအာဖြစ်စီမဲ့စကားတွေပေါ့အာဖြစ်စီမဲ့စကားတွေပေါ့နော်ဒါမနေ့ကဟိုဟာဟိုဒီတောင်ကူပေါ့တောင်ကူလေးတက်စကန်ဌာနချုပ်ကိုဒါဒေါ်လိုင်းတက်ဖွဲ့တွေကပြင်းတယ်ဟိုကပြင်းတော့ဟိုထူးထူးခြားခြားဘာတွေ့ရလဲဆိုတော့ဘုံကသူကဒီရှေ့မှာဖြစ်စဉ်ဖြစ်ခဲ့တာကသူက20ရက်နေမှာတခါဒီကျွန်တော်တက်ဖွဲ့တွေကပြင်းတာရှော့လိုက်တော့ခုနလုံးနဲ့ပြစ်တယ်လေးလုံးကွဲတယ်ပေါ့နော် MRI ခိုင်းမှုတွေရှိတယ်ဟို26ရက်နေမှာထပ်ပြီးတော့ပြင်းအဲအဲ့ခါကျတော့ဒါတည်ဆုံးမှုတွေပါအဲဖြစ်လာတယ်များလာတယ်ရှိလာတယ်ပေါ့နော်အဲ့တော့ဟိုထူးခြားတာကတပတ်အတွင်းမှာ2ချိန်ပြင်းတာပြင်းတိုင်းမှာလည်းအောင်မြင်တယ်အောင်မြင်တယ်အဲ့တော့စဉ်းစားမိတာဒီ latest scan နေဆိုတာကကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေအတွက်လေ့ကျင့်ရေးကွင်းပေါ့နော်အဲလေ့ကျင့်ကွင်းတော်ပြီးတော့လက်တယ်ဆန်းနေတဲ့လေ့ကျင့်ကွင်းလိုမျိုးတော့ဖြစ်နေပြီလို့ပြောရမှာပေါ့နော်အဲသူတို့ဆိုရင်ဘုဟိုတေချာလောက်ကတော့သူကပထမတစ်ခါပြစ်ခံရတာဆိုရင်သူကတေချာတယ်လုံကျွေးတိုးမြင့်မှာပဲပေါ့နော်လုံကျွေးနေတိုးမြင့်မယ်ပြီးရင်အိုင်နာတွေမှာကင်းပတ်တာတွေလုပ်မယ်အဲပြီးရင်ဒီညမအေ့ရအောင်လို့သိရမလားလိုက်ပြီးတော့ဒါကင်းနေချမယ်လှည့်ကင်းနေလုပ်မယ်ကင်းမုန်းနေဝင့်မယ်ပြီးရင်အဲ့အတွက်ကိုအင်အားတွေတခြားဒီတိုက်ခိုက်တက်တရားတွေပေးရမယ်အဲပြီးရင်အဲ့လိုပဲအဲ့ဟာတွေကိုလိုက်စစ်ဖို့အတွက်ကိုအိုက်ကောင်တွေကလည်းအချိန်ပေးရမယ်ခေါင်းဆောင်တွေကလည်းအချိန်ပေးရမယ်အဲ့ပြီးရင်အဲ့လိုမျိုးအချိန်ပေးရတာဖြစ်တဲ့အတွက်သူတို့အနေနဲ့ဒီတခြားအလုပ်တွေကိုလည်းဟိုလုံးဝဟိုကောင်းကောင်းမလုပ်နိုင်တော့ဘူးဒီဥစ္စာအရေးကြီးနေအောင်နော်အဲ့မလုပ်နိုင်တော့ပြီးရင်အဲ့လိုအမျက်အနေနဲ့ဆိုအများကြီးရတာပေါ့ကွာဟိုထမင်းစားတိုင်းဟိုမိုးပေါ်မော့ကြည့်ပြီးစားနေရမယ့်ပုံစံဖြစ်နေတာပေါ့နော်အဲ့ပြီးရင်သူတို့အဲ့လိုတစ်ခါပြစ်ခံရပြီဆိုတိုင်းမှာသူတို့အတွက်ဖိအားတွေအများကြီးကြုံရတယ်နော်ဟိုအရေးယူခံရမယ်အဲမင်းဟိုအခုပြစ်ပြီးရမှမကြသေးဘူးနော်ထပ်ပြစ်ခံရတယ်ဆိုတဲ့ပုံစံမျိုးနဲ့ပြင်းခံရမှာဟုတ်အဲ့ကြောင့်အခုတောင်ဝင်လေတက်ဆိုရင်လည်းသူကအနည်းဆုံးကျွန်တော်ထင်၄ချိန်၅ချိန်၆ချိန်လောက်ဖြစ်နေပြီ။ချနေတာဒီတော်လိုင်းတက်ဖွဲ့တွေကချနေတာ။ဟိုလုံးဝနေရာလွတ်မပေးတော့ဘူးဆိုတဲ့ပုံစံမျိုးပေါ့နော်။တိုက်ခိုက်တက်ဖွဲ့တွေကလည်းပြင်းပြင်းမှာတခြားဒီသူတို့ရေဆိုင်တွေ့နေရတဲ့စစ်ကြောင်းတွေတရင်တွေအကုန်လုံးကိုလိုက်ပတ်ပြီးတော့တိုက်ခိုက်သိမ်းပိုက်နေရတယ်ရှိသလိုပေါ့နော်။ဒီကျွန်တော် drone တက်ဖွဲ့တွေလက်နက်ကြီးအဖွဲ့တွေကလည်းဒီလိုမျိုးလေတက်စကန်တွေကိုလိုက်ပြီးတော့နေ့စဉ်နဲ့အမျှပေါ့နော်။လုံးဖို့အတွက်ချောင်းနေအောင်ပေါ့နော်။ဒါဆိုရင်ဟိုဘလိုတောင်ပြင်ဆင်လိုက်ရကျွန်တော်စဉ်းစားမှောက်ဟိုဒီဟာတစ်ခုလှုပ်ဖို့အတွက်ကိုလေဘုံကဒါပြင်ဆင်ရတယ်နော်ဒါပေမဲ့ကျွန်တော်အဖွဲ့တွေကလုံးဝအချိန်တိုတွင်းမှာတောင်ပြင်ဆင်လာနိုင်ပြီလုံးဝကိုဒီကောင်တွေအတွက်ချိန်ချောက်မှုတွေကိုနေ့စဉ်ရက်ဆက်ပေါ့နော်အခုတို့ကနားမဲ့တောင်မကြံရသေးဘူးနောက်တစ်ခါထပ်ပြင်ခံရပြန်ပြီဆိုတော့ကျတော့တို့ရဲ့အနေနဲ့ဘလိုမှအဆင်ပြေစရာအကြောင်းမရှိဘူးပေါ့နော်အဲပြီးတော့အဲမနေ့ကဖြစ်စဉ်မှာဆိုလဲဒါအထက်တဲ့ကိုမေ့ကြည့်တော့ဖြစ်စဉ်လည်းအမှန်ပဲထိခိုက်တာတွေလည်းရှိတယ်အဲပြီးရင်အဲတေဆုံးပါညာကတော့မေးစဲပေါ့နော်မေးစဲဒါပေမဲ့အဲသူတို့အတွင်းထဲမှာဖြစ်နေတဲ့အခြေအနေရပါလဲဆိုတော့စိတ်တက်တွေပြက်ပြက်ပြားတယ်ပေါ့နော်ပြီးတော့ကြတော့သူတို့ရဲ့အကြီးပိုင်းတွေသူတို့အပြစ်တင်နေကြအဲအကြီးပိုင်းတွေကလည်းပါလဲဆိုတော့မင်းတို့တွေမဟုတ်ငါတို့လည်းမလုံခြုံဘူးအဲအဲ့လိုမျိုးပေါ့နော်အဲအဲကြောင့်မလို့ရုပ်စာဝိုင်းလုံးမှရမယ်ဆိုတဲ့ပုံစံမျိုးနဲ့ပြန်ပြီးတော့ brain wash တွေလုပ်ပြီးတော့သူတို့ကိုဒီအတွက်ကိုလုံကျွေးတွေပြန်ယူခိုင်းနေရရှိတယ်ဒါပေမဲ့သူကယူငယူပဲပုံကပြောမှာဘာမှမကဝင်နိုင်တဲ့အနေထားဖြစ်နေအဖွဲတွေအရန်ကိုကြွန့်ကျင်နေတဲ့ပုံစံဖြစ်နေတော့ဟုတ်ဘူးဘလို့အားရကြတယ်ဟိုအားရတယ်အားရပြောဆိုလို့ရှိရင်တို့ဘကအဖွဲ့တွေကဒီဟို line ပေါ်မှာရေးသားနေလို့ပေါ့အဲဒါဟိုဘက်မှာပွဲတွေစုနေကြပြီခိုင်ဟို main online ကိုအားမလို့အားမရတွေပြောနေကြပြီဘယ်လိုဖြစ်တယ်ညာလိုဖြစ်တယ်တဲ့သူတို့အဲဒီတိုက်ပွဲကြသွားတဲ့ယောက်ျားလေးကိုလွမ်းနေပြီးဆွေးဆွေးတဲ့အကြောင်းတွေတင်ပြီဆိုလို့ရှိရင်တို့ဘကဘာပြောလဲဟိုတန်းမီးလောင်နေပေါ့ညာဟိုတန်းမီးလောင်နေပြီလို့ပြောကြတယ်အခုလည်းဒီတောင်ဦးလေးတဲစခန်းဌာနချုပ်ကြီးကသူကဘာနဲ့သွားတူနေလဲဆိုဟိုအိမ်နဲ့သွားတူနေတယ်သူလှုပ်ချင်တဲ့ချိန်ဝင်လို့လှုပ်ချင်တဲ့ချိန်ဝင်လို့ရတယ်လှုပ်စိတ်ပေါ်ဝင်လို့လိုက်ပြီးပြန်ထွက်လာလိုက်ဆိုတော့ဟိုနံမျိုးဒီကိုတည်းကကြိုက်တဲ့အဖွဲ့ကသွားချာအေးပါတော့အဲ့ဒါကပြောတာဒါနှိုင်းလိုက်တဲ့ဟာကဒီလိုမျိုးဆိုတာကဟိုဒီကောင်နေမို့လို့နှိုင်းတာပါကျွန်တော်ဒီကောင်နေမို့လို့နှိုင်းလိုက်တယ်အဲ့တော့ဒီလုံးချင်းတဲ့ချင်းဝင်လုံးထွက်ချင်းတဲ့ချင်းထွက်လို့ရနေတယ်ဆိုတော့ကသူတို့မဟုတ်လေဒီဝင်ပြစ်ချင်းတဲ့ချင်းဝင်ပြစ်ပြီးတော့မှဟိုအောင်မင်းသားဆုတ်ခွာနိုင်ခဲ့တယ်ကိုရဲ့တဲလုံးနိုင်ပါလေမကြံခဲ့ဒီကဘာမှမတတ်နိုင်ဘူးမကြံခဲ့လို့လေဒီ20ရက်နေကလုံပြီးတော့26ရက်နေမှာထပ်လုံနိုင်တာပေါ့နော်အဲ့လိုမျိုးအမြန်လုံးအမြန်ပြန်ထွက်နိုင်တဲ့အတွက်လေတော်လိုင်းတက်ဖွဲ့တွေကစကေးတွေမြင်မှလာပြီလို့ပြောလို့ရတယ်ပြီးတော့ပရမ20ရက်နေမှာပြစ်ထားတဲ့ဟာကိုနော်ဒီ20
မြေပြောသလိုပဲသူကလုံညိုးရင်းနေထပ်ပြီးတော့တိုးမြင့်တော့မယ်အဲ့တော့သူအီလာလီတက်စကန်ဌာနချုပ်တော့ကသူသုံးသက်လို့ပေါ့အဲ့သူကဟိုဒီလီတက်စကန်ဌာနချုပ်ရဲ့အနားမှာရှိတယ်ပြည်သူကကိုယ့်ဘက်ပါပြီဆိုတော့ဒါဟိုကိုယ့်ဘက်ပါနေတယ်ဆိုတော့တေးကြတာပေါ့နော်အဲ့ဒီအတွက်ကိုသူကပြည်သူကလည်းဟိုအဖြစ်ပြီးတော့မှဒီနေရာဒီကောင်းလေးဒီချိန်ဆိုရင်တော့မလာဘူးကင်းပတ်ဘူးအညာဆိုကိုရီးယားဖျဲသီးတွေတက်ထဲမှာလူလီဒက်စကန်ဌာနချုပ်ထဲမှာလည်းဖျဲသီးတွေရှိနေမှာပေါ့နော်ဖျဲသီးတွေရဲ့ပေးတဲ့ပြုတဲ့တည်င်းနေနဲ့မလို့တာဒါအောင်မြင်တာပေါ့နော်အဲ့တော့တည်င်းကတော့အဓိကပေါ့အဲ့တော့ဘာလို့ပြည်သူလူထောက်ခံမှုလဲပါပေါ့နော်အဲ့တော့စကေးတက်လာပြီပေါ့နော်ဟိုဟွာဖြစ်လာပြီလို့ဒီမင်းအောင်လိုင်းသွားပြီးမကြဘူးသူကဟိုအပြစ်ခံမင်းအောင်လိုင်းအော်ပြီးရင်သူကဒီလိုပုံမှာအဲကျွန်တော်အဖွဲ့တွေကအခုကဘယ်အချိန်မှာဘာလို့အောင်လဲဆိုတဲ့ဟာဆိုတာထက်ပါတော့စစ်တပ်ကမခံမနိုင်အောင်လုံနိုင်တာရှိလာတယ်။ဒါပုံမှန်ဆိုရင်အရင်တော့လပိုင်းနေခြားွားရရှိရပုံမှာ။ဒါပေမဲ့အခုကျတော့လုံးဝရက်ဆက်ကြီးလို့ဖြစ်သွားပါတော့။တပတ်အတွင်းမှာနှစ်ကြိမ်ပြင်းတာ။ပြီးရင်ပြင်းတာမှတမန်ငါရှာငါသွားလောက်တာမဟုတ်ဘူး။လုံးဝ drone တွေပါပါ။ तू ကဒီလိုမျိုးပေါ်ကြီးကဟိုမြင်တဲ့ကိုမြင်တဲ့အမြင်ပြောရမယ်ဆိုလို့ရှိရင် तू မင်းအောင်လိုက်တောင်းကိုလာပြီဆိုတော့ဒီလုံညုံရင်းတွေအကုန်လုံးကိုဟုတ်ဟုတ်သူ့ကိုမထီးရဲအတွက်တရားလမ်းလုံညုံရေးလမ်းသူသွားမဲ့လမ်းလုံညုံရေးတွေကားနေရာလုံညုံရေးတွေသူအိမ်မဲ့နေရာလုံညုံရေးတွေခမဲစားမဲ့နေရာလုံညုံအကုန်လုံးတက်ပြနိုင်မအောင်တရားသူလုံမဲ့နေရာထိဟိုအပေါ်သွားဘာညာနေရာထိကိုသူကလိုက်ပြီးတော့မှဟိုလုံညုံရေးလိုက်လုတ်ခိုင်းထားမှာပေါ့နော်လိုက်လုတ်ခိုင်းတဲ့အချိန်မှာကိုလူကြီးကလည်းအကွက်ကြကြဟိုနင်းလိုက်နိုင်လို့ပြီးနောက်ဆက်ပြောမယ်ဒီဟိုဟွာလို့ပေါ့တပိတ်ချင်းလို့မျိုးပြောရမယ်ဆိုလို့ရှင်တယ်ဒီတိုင်းပဲ तू မန္တလေးဟုတ်ဟုတ်တယ်မန္တလေးကိုသွားအချိန်မှာ तू အကုန်လုံး तू ကလုံညုံကြီးအပြည့်အဝတာဝန်ယူခိုင်းပါပဲလေဟုတ်တယ်တိုင်းမှုကလည်းအကုန်လုံးနီးသက်ရဖို့ဟိုမှာလှုပ်ရှားနေတဲ့ကောင်တွေလည်းအကုန်လုံးပြန်ခေါ်အကုန်လုံးပြီးတော့မှမန္တလေးမှာလည်းဆွဲလဲဆူလဲဆူလိုက်တော့တပိတ်ချင်းဝေကျိတ်လိုက်တော့တပိတ်ချင်းကြောက်တော့တပိတ်ချင်းဟွာဖြစ်တော့ဆိုတာလေ तू ဟုတ်တယ်အဲ့လိုမျိုးပေါ့ညာအဲ့တော့ဘလိုပဲဖြစ်ဖြစ်ကျွန်တော်တက်ဖွဲ့တွေရဲ့လုံနိုင်စွမ်းကိုတော့ကျွန်တော်တကယ်ချီးကျူးပါမယ်ပြီးရင်ဒါပြည်သူတွေပူပေါင်းပါဝင်ပေးလို့လည်းကျေးဇူးတင်ရတယ်ပေါ့နော်အဲပြီးတော့အဲစစ်တပ်ရဲ့လောက်ရက်တွေကိုတော့ကျွန်တော်တတိထားမှာတော့ရမယ်ဘာလို့လဲဆိုတော့သူကမဲမဲမြင်ရသူကတက်လာရှာတာဘုံကဟုတ်တယ်အဲကျတော့အဲ့လိုမျိုးအပိုင်းတွေမှာတော့ကျွန်တော်ပါပါနဲ့နဲ့လေးနဲ့လှုပ်ဖို့လိုတယ်ပြည်သူအတွက်ကိုလည်းကြည်ပေးဖို့လိုတယ်ပေါ့နော်အဲနောက်တစ်ခုကဟိုဒီတက်ရှိစီယိုရောင်းမဲပေါ့နော်လုံပေါင်းမောင်းတော့ပေါ့နော်ဒါအဲ့မှာအတန်းလိုက်ကြီးအတန်းကျူတိုင်းနဲ့ကျူတိုင်းနဲ့ကျူတိုင်းနဲ့အတန်းလိုက်ကြီးအဲ့မှာဘလိုတော့ချင်းနေဆိုးနေလဲဆိုတော့ဒါအဲ့ခါတက်တော့ AI လည်းကြီးညာထားသူကရခိုင်တပင်းနယ်လုံးကိုသူတိတ်ပိုက်ဖို့တော့သူကျူလာမှာပေါ့နော်တကယ်ပြက်ပြက်သားသားချမှာပေါ့နော်အဲ့လိုလုပ်တဲ့အချိန်မှာသူကတကယ်လဲဆော်တာပေါ့ကွာဆော်လဲဆိုတော့အတန်းနဲ့အရန်လုံနေဗျာအဲပြီးရင်အဲ့လိုပေါ့အဲစစ်တပ်ကဒီရဲတွေပေါ်မှာဒီနေကြားဆောင်ရဲတွေပေါ်မှာထားတဲ့သဘောထားပေါ့နော်လုံးဝငက်နေပြက်နေရရရှိတယ်အဲသူကဒေါင်းဟိုဘယ်လိုပြောမလဲသူတို့ကျွန်တော်တို့ပြောတဲ့ပုံစံသူတို့ဖြစ်နေတာပေါ့နော်မင်းတို့ကောင်တွေကဟိုနားမှာဝင်ခိုလိုက်ဒီနားမှာဝင်ပုံလိုက်အဲအချင်းဒီကောင်းရင်ဟိုဘက်နေရာလေးပြောင်းလိုက်အဲ့လိုပုံစံမျိုးနဲ့နေရာတီးကြမရှိဘဲနဲ့ဒါပုံးချောင်ပြီးတော့ဒါအသက်ရှင်တာဖို့အတွက်လုံနေရတဲ့ကောင်တွေဆိုပြီးတော့ဒါကျွန်တော်တို့တော်လိုက်တဲ့ဖွဲ့ကိုပြောရရှိဒါပေမဲ့အဲ့ဘက်မှာကျစစ်တပ်ကအဲ့လိုပုံစံဖြစ်နေတာအင်းဟိုအင်းလေးမှာဝင်ပုံလိုက်စားစရာရှာလိုက်စားစရာရှာဖို့အတွက်ပြင်ထွက်တက်ကဘန်းကန်လိုက်ရလိုက်အဲ့လိုပုံစံမျိုးတွေပေါ့နော်ရဲတွေရဲ့အနေထားအဲ့လိုဖြစ်နေစစ်တပ်ကလည်းအဲ့အပေါ်မှာလုံးဝဂရုမစိုက်ဘူးဘီယူဆိုင်ကိုအဲပြီးရင်ဘီယူဆိုင်လို့လည်းမရဘူးဖြစ်နေဒါဒီကျွန်တော်တို့တွန်လိုင်းတက်ဖွဲ့တွေကဒီအာရခတက်တော်ကသူကလာသမျှလမ်းနေအကုန်လုံးပိတ်ဆို့တန်းစီဖြတ်တောက်တာမျိုးကြီးလှုပ်ထားတယ်ဘုံကဟိုနေ့အဆိုရင်သူတို့ဘက်ကတကောင်သူကြေကွဲနေရပါတော့ဟိုခင်ဗျားတို့ဘယ်လိုလှုပ်ကြမှာလဲပေါ့နော်အများအကြီးပိုင်းနေရဘာလှုပ်ကြမှာလဲပေါ့နော်အောက်မှာအဖွဲ့တွေကဒီလိုတွေဖြစ်နေပြီငတ်နေပြီပြတ်နေပြီပေါ့နော်ဟိုအတန်းရတွေပါလေဆိုရင်လောက်တက်နေပြီဆေးဝါးအစားမပို့ပေးနိုင်ဘူးပို့ပေးလို့လည်းမရဘူးလာသမျှရင်ထဲအောင်အကုန်ဖြတ်ကြိတ်လက်နဲ့တွေပို့ပေးလိုက်တယ်လက်နဲ့တွေကိုသူကစစ်တပ်တို့ဒါရဲတို့အတွက်ပို့ပေးလိုက်တာမဟုတ်ဘူးအေးတို့ကပို့ပေးလိုက်တာအေးအကုန်ကောက်သိမ်းပြည့်တယ်ပေါ့နော်ဒါအရှင်ဖန်းခံရတာတွေရောတုံမန်းတွေရောအများကြီးပဲပုံကအဲ့တော့ဟိုထဲမှာရှိရကောင်တွေကဖြက်လေးပြက်တို့ပြန်ခံနေရတဲ့ပုံစံဖြစ်နေတယ်ဖြစ်နေတော့ဒီဒဏ်ရာတွေပါရေးဆိုရင်ထိထားတယ်ပေါ့နော်ထိထားတဲ့ဟာကိုသူကဘာပဲလုပ်လဲရေပဲစေးနိုင်တယ်ပေါ့နော်ရေတောင်မှဟိုလုံးဝတန်တန်ရှင်းရှင်းပုံစံမျိုးမဟုတ်ဘူးပြီးရင်ပတ်တီးတောင်မှမလုံလောက်ဘူးအဲ့လောက်တွေပါရေးတက်ပြီးတော့ဖြတ်ရမယ်6လောက်တောင်မှမဖြတ်ရနိုင်မယ်နဲ့ပေါ့နော်ဒီပေါင်ရင်းတွေပါဒီတက်လာရရှိလာနေအဲ့လူကိုကယ်ထုတ်ပေးဖို့အတွက်ကစားမကယ်ထုတ်နိုင်ဘူးပေါ့နော်မင်းတို့မှရဲရင်တွေလည်းရှိတယ်အဲဒါမျိုးတွေကစားမင်းတို့မကယ်ထုတ်ပေးရဘူးလားအမှန်တကယ်ကကြောင့်တင်တယ်ကယ်ထုတ်ပေးလို့မဖြစ်တဲ့အခြေအနေလည်းဖြစ်သလိုကယ်ထုတ်ပေးဖို့အတွက်စိတ်ကူးလည်းမရှိဘူးမှန်တယ်မရှိဘူးသူကလုံးဝအဲ့ဘက်မှာဖြစ်တဲ့အခြေအနေကသူကနောက်ပြန်ဆုတ်လာရင်တော့မှကိုယ်ချင်းချင်းပြန်ပြစ်တက်ခိုင်းနေတဲ့အခြေအနေဆိုရတယ်နော်အဲ့တော့ဒီတက်ပို့ပြီးတော့တက်ရှိစီယိုတွေပုံများလာဖို့ပဲရှိတယ်ပေါ့နော်မကြခင်ပါသူကအဲ့ဒါကလည်းညီလေးပြောရမယ်ဆိုရင်
ဘယ်လိုပြောမလဲဝစ်လိုက်တာလို့ပြောအောင်ဝစ်လိုက်တာဝစ်လိုက်တာဘယ်လိုဝစ်လိုက်လဲလို့ဆိုတော့အဲပထမဆုံးအဲ့ဒီစခန်းနေကညီလေးကအဲ့မှာသူကဟိုနေမြေ9ခုစခန်း25ခုရှိတယ်အဲ့သူကအဲ့ဒီနေဆက်ဘောင်ဒရီမှာပေါ့ဒီဟိုကနေဘင်္ဂလားဒေ့ရှ်နဲ့မြန်မာနဲ့ဘောင်ဒရီမှာနေမြေ9ခုစခန်း25ခုရှိတယ်အဲ့မှာသူကပထမဆုံးကထောင်လိုင်းကြီးထိုင်တာပထမထောင်လိုင်းကြီးမပြုတ်ခင်ဟို2003ထိပေါ့2003ထိကထောင်လိုင်းကြီးနဲ့ရဲတို့လာဝကားတို့အဲ့လိုမျိုးသူပေါင်းမိထိုင်တာပေါ့ဟုတ်ဟုတ်အဲ့ရနေ2003ထောင်းလိုင်းလဲဥခင်ညွန်လဲပြုတ်လဲပြုတ်ကောဟိုဟိုဟာဗာနေဇက်တွေသာလူဝင်မှုစစ်စစ်ကိုကဲမှုဌာနချုပ်ဆိုပြီးတော့မှနာဆကဆိုပြီးထပ်ပြီးတော့မှဖွဲ့တယ်အဲ့ဒါပြီးသွားတော့အခုနောက်တစ်ခါနေရအောင်ရဲဆိုပြီးတော့မှတခါထပ်ပြီးတော့ဖွဲ့တယ်ပေါ့နော်အဲ့ဒါတွေကသူကဘယ်လိုလုပ်လဲဆိုတော့ညီတွေကဟိုမြေမျိုးရေးလူမျိုးမပြုတ်လူမျိုးမှလူမျိုးပြုတ်မိဆိုတော့ဟိုကြီးကျယ်တွေပြောပြီးတော့ပေါ့နော်ဒီဘင်္ဂလီလူမျိုးတွေကိုဘယ်လောက်ထိနေဆက်ကလေးတော့တို့အခုတို့အဲ့ပုံစံပြန်ခံနေရတာဗောနော်အဲ့သူကလက်ထက်မယ်ဆိုလို့ရှိရင်တော့ပါပဲယောက်ျားလေးမိကလေးနဲ့ယူမယ်ဆိုလို့ရှိရင်တော့လက်ထက်ခွင့်ဒီအဲ့နာဆာကောက်ကို6 6လကြိုတင်ရတယ်ဟောသူက6လကြိုတင်ရတယ်ပြီးတော့ဒီသူကဘင်္ဂလီကြတော့သူဘာသာသူအယူဝါဒနဲ့သူညီလေးอ่ะဒါရဲ့သွားပြောလို့မရဘူးသူကလှုပ်ကြွေးနိုင်ရင်မိမဘယ်နှယောက်ယူယူဟောဒါသူတို့ရဲ့သူတို့ဘာသာရဲ့သူတို့အယူဝါဒဗောနော်ကိုလှုပ်ကြွေးနိုင်မယ်ဆိုဘယ်နှယောက်ယူယူဒါပေမဲ့အဲ့ဒီခေကာလာမှာကိုကဘူဒီတော်မှာနေခဲ့တဲ့ခါကျတော့ तू อ่ะတီးတာ तू อ่ะအဲ့ဒီဟာလဲ6လတင်တဲ့ဟာလဲပတ်စံပေးရတယ်6လကြိုးပြီးတင်တဲ့ဟာလဲပတ်စံပေးရတယ်ပြီးရင် तू လင်မယားတွဲမှာကလေးတယောက်ပဲမွေးခွင့်ပေးတယ်ဩဖိနေတာဖိနေတာကလေးတယောက်ပဲမွေးခွင့်ပေးတယ်ဒါပေမဲ့အိမ်ထဲမှာပုံချိုးကွယ်ချိုးနေ तू အမျိုးသမီးတွေဆိုအပြင်မထွက်ကြဘူး तू ဒီဟိုဟာတွေကဘင်္ဂလီလူမျိုးတွေကအမျိုးသမီးဆိုအပြင်မထွက်ဘူးအမျိုးသားပဲအပြင်ထွက်တယ်ကောက်ဆိုင်တာဆိုင်ဘာအကုန်လုံးအမျိုးသမီးကဘယ်ချိန်မှထွက်တယ်ညမှထွက်တယ်ညလာတာတဲ့ချိန်မှာရထွက်ခတ်တာတို့ဘာတို့ဒီလောက်ပဲလုတ်တယ်။အဲ့လိုမျိုးပေါ့။အဲ့တော့ तू အိမ်ထဲမှာလာတို့တယ်ပေါ့ညီလေး။ तू ကလေးပထမတယောက်တော့ရထားပြီးပါပြီ။နောက်တစ်ပိုက်ကြီးနေတယ်ဆိုပြီးကမှသူတို့စီလာတို့လို့ရှိရင်အဲ့ကောင်အဲ့သူ့ယောက်ျားခေါ်ပြန်ဟုတ်လားမိမိမဘိုက်ကြီးနေတယ်ဆိုဟုတ်လား။ပတ်စံညီကနီးမျိုးစုံနေပေါ့နော်။ပြီးလို့ရှိရင်ဒီနေသက်ခိုးဝင်ပေါ့နော်။နေသက်ခိုးဝင်က तू သူတို့ကိုပေးထားတဲ့ဟိုမှတ်ပုံနေတမျိုး။ဟုတ်။ကိုတို့လိုအနီရောင်မဟုတ်ဘူး။သူ့ကိုပေးထားတာအဖြူ။အဲ့ဒီဟာနိုင်ငံသားတော့မဟုတ်ဘူးပေါ့အဖြူပစိုးပြီးပေးထားတာအဲ့ဒီမှတ်ပုံတွေမရှိဘဲနဲ့သူတို့အဲ့ဒီမှတ်ပုံတွေကိုင်းဆောင်နိုင်မရှိဘဲနဲ့မိလို့ရှိရင် तू ကပထန်တောင်းတယ်ထတ်တောင်းအဲပထန်တောင်းတယ်ပထန်ကသူတို့အဲ့ဒီဘင်္ဂလီတွေတော့ဟိုချစ်ချစ်ကိုကိုငရုတ်သီးနဲ့စားနဲ့စားပြီးတော့ချစ်ကိုပြီးစုတာသူတို့ဘာသာပြောမူနီနဲ့နူနဲ့ပေါ့တရားမူနီရဲ့ငရုတ်သီးနူကစားပေါ့တရားအဲ့လိုမျိုးငရုတ်သီးနဲ့စားနဲ့စားပြီးတော့မှချစ်ကိုပြီးတော့မှပထန်စုတယ်လူမျိုးတွေအဲ့တော့တောင်းတာအဲ့တော့တောင်းတာ तू ကနွားရရင်နွားဆွဲစိတ်ရရင်စိတ်ယူဟိုတော့ချစ်တီးတွေတို့ဟိုဟာကိုလှုပ်တယ်လို့ပေါ့မြန်မာတွေကိုလှုပ်ခဲ့တယ်လို့ပေါ့အဲ့လိုမျိုး तू ကဒီနေကြတော့ရဲတွေနာဆကတွေအဲ့နေဆက်မှာထိုင်တဲ့စခန်း25ခုကအဖွဲတွေကသူတို့နေမြေကန်တွေကိုအဲ့လိုနှိပ်စက်ခဲ့တာအဲ့ तू အဲ့ဒီအတွက်ကိုဒီနေ့ပြန်ပြီးတော့မှဝစ်လေတာပေါ့နော်ဝစ်လေယူခံတယ်မတနာခံပါတော့လို့ပြောရမှာပေါ့နော်မြတ်မင်း6လောက်ကပုတ်ပြီးတော့ပေါင်ရင်းမဲ့ရောက်ရောက်လဲပင်းမဲ့ရောက်ရောက်ပေါ့နော်လဲပင်းမဲ့ဖြက်ရဖြက်ရပေါ့နော်ဟိုကတနာကြအကြောင်းမရှိဘူးဒါလည်းအားရကြချက်တစ်ခုဖြစ်တယ်ပေါ့နော်ပြီးရင်ခုနလိုပေါ့ဟိုကျွန်တော်ဟိုတက်ရှိစီယိုနဲ့သူတို့ပြောပြောနေတဲ့ဟာအခုသူတို့ဖြစ်နေတဲ့ဟာကြီးကိုမြင်နေရပေါ့နော်ဟိုအတန်းလိုက်ကြီးတန်းလိုက်ဟိုကအတန်းလိုက်တော့မှသူကအေးရလဲဟိုကဖြစ်တယ်သူကဟိုဘလို့ပြောရမလဲဟိုဂွေကဆင်ထားသလားတော့အောင်းမရတယ်ကျိုးအရှည်ကြီးနဲ့ချီတာပြန်တယောက်ချီပြီးကျစ်ထားတာကျိုးဘာလို့ရှည်လဲကျိုးဘာမဟုတ်ဘူးသူကစခန်းတိုက်တော့မယ်ဆိုလို့ရှိရင်ကျိုးကတခါကြီးယူရတယ်သူပြောကျိုးထန်းနဲ့ဖွဲ့တဲ့ဖွဲ့တဲ့နဲတဲ့အရှည်ကြီးမှမဟုတ်ဘူးနော်နဲတဲ့ဟိုဟာကြီးမဟုတ်ဘူးအတန်းလိုက်ကြီးအဲဒါကလည်းတကယ်အားရစရာကောင်းတယ်အခုဆိုဒီတစ်ခါမှလည်းပေါ့နော်ဒီတိုင်းစစ်ဌာနချုပ်တရားလုံးဝကိုချင်းချောက်ခံရတဲ့အခြေအနေဖြစ်နေပြီ။ဟိုမှာမီးတော်မှာကောင်းကောင်းမတုံးရတဲ့အနေအထားကြီးဖြစ်နေပါတော့။ဟုတ်တယ်ဟုတ်တယ်။ပြီးရင်ဟိုကလည်းဟိုရန်ကုန်တိုင်းတက်။အဲ4356အဲ့ဖြစ်စဉ်လေးလေမရန်ကုန်နည်းနည်းလေးတုံးတက်ပြီ။ဟိုပေါ့ဟိုရန်ကုန်မှာဆိုလို့ရှိရင်ဒါဒီနေ့ဒီချိန်ထိကတို့ရဒီရန်ကုန်တို့နေပြီးတော့တို့ဆိုတာကဟိုနည်းနည်းဟိုပြည်သူလူထုကဆာဝန်တန်းနေရာဆာပေါ့နော်။အေးစေးစေးဘာငါတို့ဘာဘာကြီးပဲနိုင်မှာပါ။ငါတို့ဟိုပါပဲဖြစ်မှာပါဆိုတော့တဲ့အမောင်ချချင်းခံထားရပြီးတော့မှဒီတိုင်းနေကြတဲ့ဘုံမတွေအများကြီးเนาะဘုံမတွေအများကြီးပေါ့เนาะဟုတ်တယ်เนาะအဲ့တော့အခုဆိုလို့ရှိရင်ဒါမြို့ရဲမယန်းကုန်းလိုနေရာမျိုးအထိဒါတဖိုင်နေအဲဒါပြီးမြို့ပေါ်
ယူယူဂျီတွေကလိုက်ပြီးတော့လှုပ်ဆောင်နိုင်နေပြီပေါ့နော်ဒါလည်းအားရတယ်ဘယ်နေ့ဘယ်ချိန်မှာဒါဟိုဘယ်လိုပြောရမလဲမတိလိုက်မတိပါတာနဲ့ဘလူးမှမတိလိုက်ပဲနဲ့ဆိုင်းလိုင်းဂုံးတို့ရန်ကုန်ကိုနော်လက်နက်တွေနဲ့တကွာဘတော့ဝင်လာမလဲဆိုတာတော့ဒါပိတ်ကားပေါ်မှာစောင့်ကြည့်ပေါ့စောင့်ကြည့်ပေါ့နော်အစီမံနေဟိုဝါရီလဲအဲလုံနေတယ်ပေါ့နော်လုံနေပါလုံနေတယ်ဟုတ်တယ်အဲတတော်ပဲပြောလို့ရမှာပေါ့ပြီးရင်ဟိုကဟိုကျွန်တော်တို့ဘလောက်ထိအဲချိတ်ဆက်တွေမိနေပြီလဲဆိုတော့ဒါတိစီခြင်းတယ်ပေါ့နော်တိစီခြင်းတယ်ဘာလို့လဲဆိုတော့အဲကျွန်တော်တခြားနေရာတွေမှာပေါ့နော်တိုက်ပွဲတွေရှိနေသလိုရန်ကုန်လိုနေရာမျိုးမှာလည်းဒီကောင်းနေအငြိမ်မနေရအောင်လို့ဒါမျိုးပြပျောက်ကြားဖွဲ့တွေနဲ့ဒရိုင်းဖွဲ့တွေနဲ့အဲတာဝန်ရှိသူတွေနဲ့ပူးပေါင်းချိတ်ဆက်ပြီးတော့လှုပ်ဆောင်နေတဲ့ဟာတွေကဒီနေ့ခင်းချင်းတွေဖြစ်လာပြီပေါ့နော်အဲ့တော့စစ်တပ်ကကောင်တွေကအခုဆိုရင်ဘယ်လိုတောင်တွေးနေလဲဆိုတော့အဲဒီစစ်စင်ရင်လိုက်ရရင်လည်းသူတို့အတွက်အသက်အန္တရာယ်နီးတယ်ပေါ့နော်မျိုးပေါ်မှာနေနေရရင်လည်းအသက်အန္တရာယ်နီးနေတယ်အရင်တုန်းကတော့ပြောကြတာတဖြည်းဖြည်းနဲ့ပေါ့နော်အဲမြို့ဒီတက်တက်ရဲ့အပြင်ကိုထွက်လိုက်တာ ਨੇ သူတို့အတွက်စစ်စင်နေမြေပေါ့နော်အခုကြောင့်မဟုတ်တော့တက်ထဲမှာနေရင်းကိုပဲသူတို့အတွက်စစ်စင်နေမြေဖြစ်နေပြီအဲ့ဒါကြီးကတော်တော်အားရစရာကောင်းတယ်ပေါ့နော်မင်းတို့ဘယ်နာနေနေမလွတ်ဘူးဆိုတဲ့ပုံစံမျိုးကိုကျွန်တော်ဒီဘက်ကအဖွဲ့တွေကချင်းချောက်လာနိုင်ပြီပေါ့နော်ဒါကြောင့်မလို့လေအဲအခုဆိုရင်ဒါရုံးပေါ်ကအဖွဲ့တွေရုံးဒီစစ်ရုံးနေတိုင်းစစ်ဌာနချုပ်တွေအဲ့ရအဖွဲ့တွေတောင်မှထွက်ပြေးတာတွေဖြစ်လာနေပြီပေါ့နော်ဖြစ်ပြေးလာနေကြပြီအဓိကတော့သူတို့ရဲ့မိသားစုတွေထိမှကြောက်လာပြီအဲသူတို့ကိုကျိုးစီဝါတွေထိလာပြီအဲအချို့နေရာတွေကကြောက်ဘုံမှာတရားတိုင်းစစ်ဌာနချုပ်သာပြောတာအခုကဟိုအရင်တော့တိုင်းစစ်ဌာနချုပ်တည်းမတူတော့ဘူးတပ်မတော်ဘောင်းဆောင်ကောင်းနေကုန်လုံနေရတယ်ဟုတ်တယ်ဖန်စီပဲဖြစ်ဖြစ်သူတို့ကိုလည်းပေါ့နော်ဒီချိန်မှာသူတို့ကိုဟိုဆောင်းနံကြီးလေးပြောတဲ့စကားလေးသဘောကျတယ်ဒီကောင်းလေးဟိုဒီချိန်မှာဟိုဘယ်လိုပြောပြည်သူပဲပူပေါင်းတဲ့လူကိုပြောလို့မရတော့မရတော့ဘာဖြစ်လို့လဲဆိုတော့သူတို့တိုင်းစစ်ဌာနချုပ်ဆိုလို့ရှိရင်လည်းသူတို့ချန်စီယိုနာကိုကြည်တန်ရောက်လာတော့မှဒီကောင်တွေကထွက်လာတာဟုတ်တယ်ဟုတ်တယ်သဘောယိုးနဲ့ထွက်လာတာမဟုတ်ဘူးအဲဒီကောင်တွေကိုကိုရီးယားဟိုဟာဖြစ်เสียအကြောင်းမရှိဘူးဒါကူတွေကကြိုပြီးပြောထားတာအတွေ့အကြုံချိန်ကြမှာအာကျွန်တော်တို့ကဟိုအရင်ကတည်းကစိတ်ရှိပါတယ်လို့အဲဒါစိတ်ရှိဖုံးဆက်လို့ပြောလိုက်ပြင်ကတည်းကစိတ်ရှိရည်ကူမှစိတ်ရှိရည်မလုံးနဲ့ဟုတ်တယ်မလားဒီလိုမျိုးပေါ့နော်အဲပြည့်ပြည့်တတ်တာပေါ့နော်အဲ့တော့ကိုပေါင်ပေါ်မိခဲ့ကြတော့မယ်ဆိုတဲ့အချိန်ကြမှာဒီကောင်တွေကငါပူတော့မှာပါလားဆိုတဲ့အချိန်ကြမှာဟုတ်လက်လာတာလေအဲ့တော့မတူဘူးလို့ပြောရမှာပေါ့ဒါပေမဲ့လက်မခံရအောင်လားဆိုတော့လက်တော့ခံရမှာပဲကြိုးစို့ရမှာပဲပေါ့နော်ဘာဖြစ်လို့လဲဆိုတော့တို့အချိန်တိုင်းတာတစ်ခုထိတော့တို့ရဲ့အမြင်တွေပြောင်းလဲရမယ်ပြီးရင်ဒီတော်လိုင်းအိမ်မှာလက်ရှိဖြစ်ပြနေတဲ့တကယ်အမှန်တရားတွေသိရှိရမယ်ပေါ့နော်ဒါတွေသိသွားပြီဆိုရင်တော့တို့တွေပြောင်းလဲလာနိုင်တယ်ပေါ့နော်အဲ့အတွက်ကိုခွင့်ရတော့ပေးရမယ်ပြီးရင်နောက်တစ်ခုကရန်သူရဲ့အင်အားလျော့နေဖို့အတွက်ဆိုရင်ရုံးတက်ဖွဲ့တွေတက်တာဖို့အတွက်ဆိုရင်ရုံးကကြိုးစို့ရမှာမချစ်လဲအောက်ပြီးတော့နန်းနေအောင်ပါပေါ့နော်ဒါပေမဲ့တန်းတူတော့လာနေတန်းတော့မလာနဲ့။ဘာလို့လဲဆိုတော့အခုနောက်ပိုင်းကြည့်နေရဘုံကတချို့အဖွဲ့တွေကဒီ3နှစ်ကျော်4နှစ်တွင်မှာဒီခေတ်ပြက်ကာလတော်တွင်မှာလက်နက်အားကိုးနဲ့ကိုကြိုးရှာပြီးအထုပ်ပိုက်ပြီးလာတဲ့ကောင်တွေကအများကြီးရှိတယ်။ဟုတ်တယ်။ကျွန်တော်ကအဲ့လိုဟာမျိုးကိုတော့ကျွန်တော်ရှေ့ပိုင်းမှာဒီကျွန်တော်ဌာနဆိုင်ရာ CDN တွေဆိုပို့ဆိုးပါတယ်။ဟိုတခုခုဆိုရင်သူတို့မှဟိုအကူအညီတောင်းစီရတော့မှမေရမရှိတဲ့အဖွဲ့တွေအများကြီးရှိတယ်ဟုတ်နော်။အဲ့လိုအဖွဲ့တွေကတကယ်ကိုပအောင်မကိုလှုပ်ရှားကင်စားလို့မရတဲ့အနေထားမှာတကယ်ကိုထောင်စားတယောက်လိုပဲလိုက်တောင်းရတဲ့အဖွဲ့တွေကအများကြီးရှိတယ်ပေါ့နော်။ရန်တနာကိုကောင်းတယ်။အဲ့ဒီအဖွဲ့တွေကိုကျွန်တော်အားနာတော့အဖြစ်အခုလိုမျိုးအထုပ်ပိုက်ပြီးထွက်လာတဲ့သူတွေကိုကျွန်တော်ကတော့တချင်းဒီဟိုလိုမျိုးပေါ့နော်။ကျွန်တော်နဲ့ဒန်းတူမဟုတ်တဲ့ပုံစံမျိုးပဲကျွန်တော်ကတော့သဘောထားပါတယ်ပေါ့နော်။ဒါပေမဲ့သူတို့တွေဒီဘက်ကိုရောက်လာပြီးရဲ့အချိန်မှာနေသားသလိုမနေဘဲနဲ့ဒီနောက်ဆုံးအခြေအနေတွေပေါ့။ဒီအခုသူတို့ထွက်လာဆိုသူတို့ကနောက်ဆုံးအခြေအနေတွေပို့တည်တယ်ပုံမှန်အတရား။အဲ့လိုမျိုးအခြေအနေတွေကိုပြည်သူနဲ့ဒီတော်လိုင်းတက်ဖွဲ့တွေကိုပူးပေါင်းပြီးတော့လှုပ်ဆောင်ပေးတာမျိုးတော်လည်းအောင်မြင်ဖို့အတွက်ကိုပါဝင်လှုပ်ဆောင်ပေးတာမျိုးအဲဒီအချက်လက်တွေပေးတာမျိုးဆိုရင်အကျွန်တော်ကကြိုးစို့ရမယ်ပေါ့နော်ဒါမျိုးတွေကိုလည်းကျွန်တော်တော်လည်းတက်ဖွဲ့တွေကရယူထားတဲ့ရယူထားတဲ့ဒီအခုမှထွက်လာတဲ့အခြေအနေနဲ့ကျွန်တော်ထွက်လာတော့အခြေအနေတွေကတူတာမဟုတ်ဘူးပေါ့နော်ကျွန်တော်တော့မှအခုအခြေအနေသိချင်မနေလိုက်စုံစမ်းဟုတ်တယ်အဲသူတို့ကြတော့အခုထွက်လာတာဖြစ်တဲ့အတွက်လက်တော့ကြုံနေရတဲ့အခြေအနေသူတို့မှအများကြီးသိအဲအဲ့လိုဟာမျိုးတွေကိုတော့တော်လည်းအောင်ဖို့အတွက်ဆိုရင်တော်လည်းတက်ဖွဲ့တွေကအများကြီးတုံ့ချစီချင်တယ်ပေါ့နော်ဒါဘာပြောပြောကျွန်တော်ဒီတော်လည်းရတော့အခုအခြေအနေကတော့အဲ့လိုကိုဖြစ်နေပြီလုံးဝငါတို့ကအေးစီထွက်စရာမလိုဘူးမပူပါဘူးငါတို့အသက်နေမထိခိုက်ပါဘူးဆိုတော့ကောင်းတီတောင်မှလစ်လာနေပြီပေါ့နော်အဲ့တော့တော်တော်လေးအားရစရာကောင်းပါတယ်လို့အဲ့တော့ကျွန်တော်တို့ရဲ့စကားဝိုင်းလေးကိုနောက်ထောင်ညီအဖင်လဲဒါပြည်သူအနေနဲ့အားတက်ဖွဲ့ရာတွေအာရှိတော်လိုင်းရဲ့နောက်ဆုံးအခြေအနေတွေကိုလဲတုံးသက်မိလောက်တုံးသက်လိမ့်မယ်တုံးသက်နိုင်လိမ့်မယ်လို့ကျွန်တော်နေယုံကြည်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်